ငိမ့်ဆိုတဲ့ကလေးမလေးရလေဒီချမ်းသာရဲ့ညီမအရင်မဖြစ်နိုင်ဘူးပြီလားသူ့တငယ်ချင်းမင်းခန့်နဲ့အဲ့ဒီငိမ့်ဆိုတဲ့ကောင်မလေးနဲ့ပေါင်းပြီးတော့ချမ်းသာကိုလိန်ထားကြရပဲဖြစ်လောက်တယ်ဘာလို့လဲဆိုတော့ဒီချမ်းသာရဲ့ငယ်ဘဝအကြောင်းတွေအကုန်လုံးကိုကွယ်ဒီမင်းခန့်ကတိနေတာလေတိနေတော့တမင်တက်သူ့တငယ်ချင်းကိုသူကမကျေနပ်ချက်တွေရှိနေတယ်အငုံစိတ်တွေလည်းရှိနေတဲ့အချိန်ကြတော့တမင်တက်အကွက်ချပြီးအဲ့ငိမ့်ဆိုတဲ့ကလေးမနဲ့ပေါင်းပြီးတော့မှကြံဖန်လောက်ထားရလို့ထင်တယ်ပေါ့နော်ရှင်တို့ကဘယ်လိုထင်ကြလဲအဲ့လိုဖြစ်မှထင်တယ်ညီမအရင်မဟုတ်တော့လို့ထင်တယ်ဒီပလဲရတော့နော်ပလဲရတော့သူကလေဗာလဲနောင်ရအတိတရားဝင်နေပေါ့နော်လုံးဝဗီလိန်မဟုတ်ဘူးကွယ်သူလောက်တာမကောင်းမှမှားမှန်းသူတည်တယ်နောင်တရတယ်ပေါ့နော်နောင်တရပြီးသူပြင်ဆင်ဖို့စူးစမ်းနေတယ်ဆိုတော့ဒီပလဲနဲ့ချမ်းသာနဲ့ပဲညားကြမလားဒါမှမဟုတ်ဒေါ်နိုင်ရင်နဲ့ပဲပြန်ပေါင်းမလားတော့မသိဘူးသိလားသမီးနဲ့ပြန်ပေါင်းတာထက်ဒီပလဲနဲ့ပေါ့ပလဲနဲ့သူတို့နှစ်ယောက်ကြိုက်သွားရင်ကောင်းမှာမဟုတ်တော့ဘာလို့လဲဆိုတော့ပလဲနဲ့သူနဲ့ကြတာဘဝတူရလေဒီတယောက်ကိုတယောက်နားလည်မှုရှိတယ်ကွယ်အဲ့တော့အဆင်ပြေတဲ့အိမ်တော်ကြီးဖြစ်မယ်အဆင်ပြေတဲ့အသွဲဖြစ်မယ်ဒေါ်နိုင်ရင်နဲ့ပြန်ပေါင်းရင်အဆင်ပြေနိုင်ချေမရှိတော့တော့ထင်တာပေါ့နော်အဲ့တော့ဘယ်လိုဖြစ်စီချင်ကြကတော့တဲ့ပလဲနဲ့ချမ်းသာကမောင်နှမလို့ထင်တယ်တဲ့တေးချာတော့ရှိသွားတယ်ဘာလို့လဲဆိုတော့ဟိုကောင်မလေးကသူ့ညီမမဟုတ်တာတေးချာသွားပြီဆိုတော့နောက်တစ်ယောက်ကမရှိတော့ဘူးဒီဇလန်ထဲမှာပါတဲ့လူကပြပဲရှိရဲဆိုတော့ဒီပလဲကပဲသူညီမဖြစ်လောက်တယ်ဘာလို့လဲဆိုဇလန်ကလည်းသူတို့နှစ်ယောက်ကိုပဲမယိုးမသားတွေမဖြစ်ခိုင်းတာမယိုးမသားတယောက်နဲ့တယောက်ကွယ်မောင်နှမဆိုသူရစကားပြောတဲ့ပုံစံမျိုးမယိုးမသားစိတ်လည်းမရှိဘူးမောင်နှမပုံစံမျိုးစောင့်ရှောက်တယ်အဲ့လိုမျိုးပုံစံလုပ်ပြထားတော့ကြတော့ဒီငါကပဲသူ့ရဲ့ညီမဖြစ်လောက်တယ်အဲ့ဒါကိုသိမဲ့လူကဒီပထွေးဆိုတဲ့တယောက်ကပဲသိလောက်တယ်ပေါ့နော်ဒီမင်းခန့်ကလည်းသိရင်သိနေနိုင်တော့တယ်သိလားမင်းခန့်ကသူ့တငယ်ချင်းကိုပဲအနီးကပ်နေပြီးတော့နော်အကောက်ကြံဖို့ချောင်းမြောင်းနေရဆိုမလေးတကယ်အနီးကပ်ဆုံးကရန်သူပြတကယ်ကြောက်ဖို့ကောင်းတယ်နော်ငယ်ငယ်တွေကနေညီကိုလိုခင်တယ်ညီကိုလိုချစ်တယ်ဆိုတဲ့တငယ်ချင်းကကြည်တာပတ်စံနေတောင်မှအကုန်ခံပြီးတော့တဲ့အဲ့ငိမ့်ဆိုတဲ့ကောင်မလေးတော့ငှားပြီးတော့သူ့တငယ်ချင်းကိုနော်ပိုင်လုံးကောင်မဖြစ်အောင်လမ်းမရောက်အောင်တွန်းချတာကျမပြောတယ်လေအစကလည်းအငုံစိတ်ရှိရဲလို့သူ့တငယ်ချင်းကလို့သူ့ပေါ်မှာအငုံစိတ်ရှိတယ်ပြောတော့တငယ်ချင်းကိုချစ်တယ်ချစ်အငုံစိတ်နဲ့အကောက်ကျန်နေတာလို့အခုသူ့အကောက်ကျန်နေလို့ဂျော်နီကြောက်တယ်မဟုတ်တော့သူ့ဘေးနာလို့ပါဖြစ်